စာဖတ်ပြမယ့် podcast channel လေးကိုအပိနာစနေကြတဲ့ချီရရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်။မိတ်ဆွေများအားလုံးပဲကြမ်းကြမ်းမာမာနဲ့ဘေးကင်းလုံခြုံစွာရှင်နေနိုင်ကြဖို့အတွက်ဆုတောင်းပေးလိုက်ရပါတယ်။ကျမဝင်းဤပါရှင်။ဒီညမှာတော့ကျမကဆရာမင်းလူရေးသားထားတဲ့နှလုံးသား380မြင်းဆောင်54အပါအဝင် post humor ဝတ္ထုတုံများဆိုတဲ့စာအုပ်ထဲကကိစ္စကိစုံဆိုရဲဝတ္ထုတလေးတစ်ပုဒ်ကိုဖျက်ပြေးလို့ပါတယ်။နာစင်ခန်းစားပေးကြပါအောင်ရှင်။ကိစ္စကိစုံပြိုင်းတို့ဒီဟိုရခင်ခါစီကလေပင်မရှိကြသေးချေကြည်ကောင်းရုံအနေတော်လောက်တာဖြစ်၏။မိเจ้าတွေဘာကြောင့်အရှာမပါရလဲ။ပြန်လွားငက်ဘာကြောင့်အမီးနှစ်ခွဖြစ်နေရလဲ။စသောကိစ္စတွေလို့သူတို့မှလည်းနောက်ကျောင်းရဆိုရင်ရှိ၏။ပြိုင်းတွေလေဝင်းရှိလာကြခြင်းမှာဘတ်စကာဆောင်းရတော့ကြောင်းဖြစ်လေသည်။ကားမတိုင်မှာခီးတဲ့တအုပ်ဘတ်စကာဆောင်းနေကြသည်။သူတို့သည်လာမိကားဘက်သို့လေတဆန်းဆန်းမျောလင့်နေကြ၏။ကျောင်းချိန်အလုပ်ချိန်ဖြစ်တော့ကြောင်းခီးတဲ့ရိစုပုံနေသည်။အလွာပေါင်းစုံတန်းစားပေါင်းစုံပါဝင်သည်။model လိုပိန်ပိန်တွေလှပတော်ပြိုင်မလေးမှာကျောင်းသူဖြစ်ပုံရာဤတည်တူပခုံးတိုင်းဧကလေးကိုလွှဲထားသည်ခြေချင်းဝမှာတော့ရွှေဖွက်ချင်းမြင်မြန်လေးကိုစင်ထားဤဘတ်စကာစီသူတယောက်အတွက်ဆွဲကြိုးတို့ဟန်ချင်းတို့ထက်စာလင်ဖွက်ချင်းကပိုပြီးအနေကင်းသည်ဟုဆိုရမည်ကပိုင်နိုင်များအလေးတော်သမားများအနေဖြင့်လူတွေပြည့်ကျက်နေသောဘတ်စကာပေါ်မှာအောက်ကိုကုံပြီးခြေအောက်ကဖွချင်းကိုဖြုတ်ယူဖို့မလွယ်ဘူးမဟုတ်လား။ဘဲငန်းကြီးတကောင်သည်ပြိုင်းမလေးကိုကွက်ကြီးကွက်ကြီးလုံနေ၏။တော်ကြီးကန်းကြီးတကောင်ကတော့လက်ဆွဲအိတ်တစ်လုံးကိုဆွဲပြီးဟိုကြီးတီကြီးကြီးနေသည်။ပုံပန်းအရာရှေ့နေဖြစ်ဟန်တူ၏။ချက်တူရွေးတကောင်ကတော့ကွန်တတွေတပြေးပြေးထွေးနေသည်။သူ့အားကောင်းမှာနေရဲနေ၏။မတိုင်မှာခီးတယ်ရီများနေတော့လဲတိတ်ဆူဆူညံ့ညံ့မရှိဘတ်စကားကိုသာမျောနေကြသဖြင့်စကားသိမ့်မပြောဖြစ်ကြပြင်းစီရထောင်ကောင်းနေသည်တာလီကမလေးတတရောက်လာတော့မှပင်ဆူဆူပြည့်ပြည့်ဖြစ်သွား၏သူတို့သည်စေယုံသို့မဟုတ်ဆောက်လုပ်၏လုပ်ငန်းခွင်စီသွားမည်အလုတ်သမားကလေးများဖြစ်ပုံရသည်ဗီဒီယိုစကားတွေအကြောင်းရုံမြန်တန်းချမလာသောတရုပ်ဇလံတွေအကြောင်းchannel မှာပါသောမင်းသားမင်းသမီးအကြောင်းသူတို့ဤအလုသမားကောင်းဖြစ်သောတိတ်ငှက်ကြီးမျက်စိအလွန်ဆူးရှားရဲ့အကြောင်းတွေတယောက်တစ်ပါးပြောနေကြသည်ဘတ်စကားကမလာသည်ကြာလိုက်တာဟုခရကောင်ကညီလိုက်ချက်ဖာကြီးကလက်မနိုင်ကိုကြည့်ပြီးအစီအဝေးကနောက်ကျလို့မဖြစ်ဘူးဟုတကူရဲရေရွနေသည်ကိုပိုင်ကားတွေကတော့တဝီဝီဖြတ်သွားလာနေကြ၏ဝက်ဝံမဲကြီးတကောင်သည်ဘာဂျေရိုကာကြီးကိုကိုရိုင်းမောင်းရင်လက်ကင်ဖုန်းနဲ့စကားပြောနေသည်ပြီးမှတော့ပန်တာဝက်ဝံမလှလာလေးဖာလာ၏အဲ့လိုကားမျိုးနဲ့အလုပ်သွားရင်တိတ်ကောင်းမှာဟုတ်တလီကမလေးတကောင်ကပြောသည်နောက်တကောင်ကနေရအဲ့ဝက်ဝံကြီးကိုမကြောက်လားဟုတ်မေးသည်ကိုပိုင်ကားစီးရမယ်ဆိုလို့ကတော့ဝက်ဝင်ကြီးမပြောနဲ့ရေမြင့်ကြီးတော့မကြောက်ပါဘူးတခိခိရေစံတွေထွက်ပေါ်လာသည်ကြပ်ဖာကြီးသည်နိုင်ကိုကြည့်ပြီးနောက်ကျရင်အဟောက်ခံရအောင်မယ်ဒီကဘလို့လာရတလဲဆိုတာထဲတွက်မှာမဟုတ်ဘူးဟုတ်ရေရွပြန်သည်ဟောလာပြီဆိုတော့တန်ကိုကြားရသည်ဘတ်စကားတစီသည်လေဖြတ်ထားသူတရားလို့ဆောင်းဆောင်းကြီးမောင်းလာနေသည်အင်းကဝိစာသဘောနဲ့ပြောရင်ကားပေါ်မှာအပြည့်ပါလာတာပဲ။စာကလေးတစ်ကောင်ကအေးတယ်ဗေဒင်ဟောနေသည်။သူမဟောလဲဒီချိန်ကကြက်မယ်ဆိုတာအားလုံးသိပြီးသား။ဘတ်စကာမြက်ခင်မှာပဲစပယ်ယာကခုံဆင်းလိုက်သည်။ဒီလိုစပယ်ယာအလုပ်ကိုမြောက်လွှဲကျော်ရီသာလုံနိုင်သည်။ရှေးပေါက်ကခုံဆင်းလိုက်နောက်ပေါက်ကပြန်တက်လိုက်အချိန်နှင့်ထွက်သွားသောကားကိုလွှားကနေလန်းဆွဲခိုလိုက်လုံနိုင်မှုကသူတို့လိုလျင်မြန်ဖြက်လက်ပြီးလက်မြေမှသာဖြစ်မယ်မဟုတ်လား
ဘတ်စ်ကဤကနေရက်လိုက်တာနဲ့ခရီးသည်တွေအတင်းတိုးဝေးတက်ကြသည်ဆင်းတဲ့လူတွေကိုစောင့်ပါနောက်ပေါက်ကလည်းမျှတက်ကြအောင်အတွေ့မတင်ဘူးနော်တောင်းတဲ့အမကြီးမရအောင်စပယ်ယာကဒရက်ဆက်ပြောနေ၏တောင်းကြီးတစ်လုံးကိုရွက်ထားသောဘဲမကြီးကတောင်းမှုပြီးမယ်လေဟာဒီလောက်လူကျက်နေတာခမရတောင်းကြီးဘယ်နာသွားထားမလဲရွက်ထားမှာပေါ့တော့ဟာမရအောင်မရအောင်ဆွဲဆရာကြီးဘတ်စကားထွက်သွားသည်ဟွန်းကြုံကြတော့မရဘူးတဲ့ဟိုကျက်မတန်းမကြီးကြတော့ညီမလေးလာလာဆိုပြီးခါကိုယ်တော်ဆွဲတင်ပေးလိုက်သည်ဘဲမကြီးသည်မကြည်မနက်ရေယူရင်းကြံခဲ့သည်ရွက်ထားသောတောင်းနေမှာတော့ဒီမနက်ကမှလောလောလတ်လတ်ဥထားသောဘဲဥတွေဘတ်စကားသည်ငကိုကပင်ကျက်ပြီးသားဖြစ်၏နောက်ထပ်ခီးတဲ့ရီတလိုက်တော့အခါပူချက်သွားသည်ထိုင်ကုန်တွင်မှဂိဆာကလေးကနေရာဦးလာခဲ့သောငါးတတာငါးရီအစီအီထိုင်နေကြသည်နောက်ဆုံးတန်းတောင်းခုံမှာတော့ဇီးခွက်ကြီးတကောင်အိမ်ငိုင်နေသည်ညာအလုတ်စင်ရမှပြန်လာခြင်းဖြစ်ဟန်တူ၏ဇီးခွက်တို့သည်ညာဆောင်အလုတ်ကိုမျိုးနှင့်ရိုးနှင့်လောက်ကင်ကြသူများဖြစ်၏ကဲကားကလေးတွေမစားမယ်နော်900ရံတွေပေးရင်တော့ပြန်မအမ်းနိုင်သေးဘူးအမေခံထားလိုက်ပါပဲကဲကဲကားကလေးတွေထုတ်ထားမယ်လက်တို့တော့မှရှက်လို့မဖြစ်ဘူးစပယ်ယာကတစားစားအော်တောင်းသည်မလမကမှရှိသောငရှင်တကောင်သည်ခီးတယ်ရီကြတဲ့ရှော့ကနေတိုးဝင်ပြီးနောက်နာကြကြမှခက်ခွေခွေရက်နေလိုက်သည်ခီးတယ်ရီကကားကပေးကြသည်ရုံတကောင်ကတော့ကူပွန်စာရွက်ကိုမရေတရေပေးလိုက်သည်စပယ်ယာကလမ်းယူရင်အချွေးတော့ပြန်မအမ်းနိုင်ဘူးနော်ဟုတ်ပြုံးဆဆပြောသည်ယုံကလေးဤထောင်နေသောနေရွက်မှာဖြတ်ခနဲကုတ်ကြသွားသည်အောင်ထင်ရ၏ကာတွင်ဘက်ကအခြေတင်ပြောတန်ဆိုတန်တွင်ထွက်ပေါ်လာသည်သမင်တကောင်ဤဦးကျော်ကဘေးမှခရီးသည်တွေကိုရှောက်ထုံးမိနေသောကြောင့်ဖြစ်၏အိုးဘယ်နေလဲရှင်ဂျိုကြီးဟိုထိုးတီထိုးနေဝမ်းမာကြီးကပြဿနာရှာသည်ခမအမိကလည်းကျုပ်ကိုတဖက်ဖက်လာရိုက်နေတာပဲဟုတ်တမင်ကပြန်ပြော၏တက်တောင်ငှက်တကောင်ကလေဝါသနာကိုမဖြောင်းနိုင်မင်းမှန်ကိုတရောက်တော့ခောင်းနေသဖြင့်ဟေးနောက်တီးမစော့ပါနဲ့ဗျဟုတ်စပယ်ယာကတားရသည်အရေးထဲမှာမတိုင်တခုမှဖြူရကောင်ကကားပေါ်တက်မြီလုံနေသဖြင့်ဟာခမ ्या ကိုကစူးရင်းနဲ့အလိုလိုအမှဒီမှပြဿနာတက်နေရတယ်ကြားတယ်မရဘူးဟာဗျာမွေးကလေးကစူးရီပါလာတဲ့ဟာပဲဒါအပြစ်လားဗျချောင်းနဲ့ကားကြမှာစီးဗျာဆိုဖီထားခဲ့ရသည်ဟေးအောင်အတွေ့ထဲဝင်ခိုင်းစမ်းရှေ့မှာ supply ချက်ရှိဒရိုင်ဘာမျက်နှာကြီးကလမ်းတရီပေးသည်ရှိနာကသဖင်ရဲ့အောင်မှာချောင်းနေသောပူလာဝဝနှကောင်ကိုလမ်းမြင်လိုက်ရသောကြောင့်ဖြစ်သူတို့ရှိကအဖြတ်တွင်ကားအရှင်လျှော်လိုက်ပြီးလွန်လာတော့မှပြန်တင်လိုက်သည်ဟွန်းနန်လိုက်တာဘာနိုင်လဲဟုတ်ပါဒီလောက်ကားချက်တဲ့ကြားထဲမှာတော်တော်ရုပ်တယ်နောက်နာစီကအတန်တွင်ထွက်လာ၏ငပြေမရီကားချက်လို့ငပီးဖြစ်ကုန်ပြီထင်တယ်စိတ်တကောင်ကနောက်လိုက်သည်လန်းဆောင်မှတ်တိုင်မှာခီးတဲ့တတော်များများဆင်းသည်ထို့သူအတော်များများကလည်းကားပေါ်တက်ဖို့တဆူနေသည်အောက်ကတိုးဝေတက်လာတော့မှနေပါဦးဒီမှာဆင်းအောင်မဆင်းရသေးဘူးလိတ်တကောင်သည်ခီးတဲ့ရေချာကခေါင်းဖြူထွက်ရင်လှမ်းပြောသည်စပယ်ယာကခတ်တာပဲခမရဟုတ်လိတ်တွေဟာနေရာတကာတုံနေတုံနေတယ်ဆော့ဆော့ကလေးကတိုးထွက်ထားပါလားတော်တာပဲနို့ဘုံရကန့်ခံနေလို့လိတ်ကစောရကတက်သည်အလို့တော့ဘယ်နဲ့ကြောက်နို့ဘုံကိုရမေရှာရတာလဲဟုနမကြီးကပြန်လဲချေပါသည်ခီးတယ်ရတက်လာပြီးနောက်ကဆက်ထွက်သည်ကဲအတွင်းထဲကိုတိုးပါဘေးဆောင်တိုးလေအထဲမှာချောင်းကြီးကပဗလာဘောလုံးငွေအောင်ကန်လို့ရစပယ်ယာကအော်ရောစပကြီးမွေတကောင်မင်းရချောင်းကြီးပြောနေဒီမှာမွေးစင်စစ်ကကျိုးဖြစ်တော့မယ်ကွာထိုစဉ်ကဒရိုင်ဘာကဘရိတ်ကိုစောင့်နေလိုက်သဖြင့်အလဲလဲအပြူပြူဖြစ်ကုန်သည်မြင်းကြားတကောင်ကရုတ်တရက်လမ်းဖြတ်ကူသောကြောင့်အရှိန်သက်လိုက်ရခြင်းဖြစ်၏သူ့ကိုယ်သူမြင်းကြားဆိုပြီးတော်တော်ခွင့်ရယူခြင်းနဲ့ဒ
driver ကမချီမနဲ့ရေရိုဖေးမှာကားကိုစောင့်ကြည့်အောင်ကြည့်ပြမောင်းထွက်သည်မှတ်တိုင်ပါရဲ့ပင်ကွင်းငှက်တကောင်ကအော်လိုက်သည်စပယ်ယာကမှတ်တိုင်ပါသေးရဲ့ဆရာကြီးလိုက်မဲ့သူမရှိရင်မေးထားပေးလိုက်ပင်ကွင်းသည်စီးဆက်ဖြင့်ရင့်နေသူဖြစ်သောကြောင့်ကောင်းကောင်းသဘောပေါက်သည်ကားကလေးဘိန်းစလုံးရက်ပေးမှာမဟုတ်အရှိန်လျှော့ယုံသာလျှော့ပေးလိမ့်မည်ထို့ကြောင့်အပေါ့ဝါနာမှာရက်ပေးအသင့်ပြင်ထားလိုက်သည်ကားအရှင်ရှော့ဆုံးအချိန်ကိုမှန်းစားပြီးခုံဆင်းလိုက်၏ကားအရှင်ရှော့ဆုံးအချိန်ကိုမှန်းစားပြီးခုံဆင်းလိုက်၏အကြညင်သာအောင်တောင်မန်ကိုတစ်ဖြတ်ဖြတ်ခတ်သည်တို့ရရင်ပင်ကွင်းတို့ဤတောင်မန်ကလေးမှပြန်နိုင်လောက်သောအင်အားမရှိသဖြင့်ဘာမှအရာမရောက်ပဲပလက်ပေါင်းပေါ်ဟတ်ထိုးကြသွား၏နောက်တစ်မှတ်တိုင်းရောက်တွင်ဟာပြဿနာကောင်တွေတော့လာပြီဟုတ်စပယ်ယာကရေရွတ်သည်တစ်တီတူတအုပ်တက်လာတော့ကြောင့်ဖြစ်၏ဒီကောင်တွေကအများတကာနဲ့မတူပဲလက်ကင်တန်းကိုဇောက်ထိုးတွဲလွဲခိုးပြီးလိုက်တက်တာကိုထင်းတဲ့အတိုင်းပဲမှတ်တိုင်ကထွက်လာပြီးမကြခင်ပါပဲဘလို့ဖြစ်နေရလဲဟဲ့တောက်ပလုတ်တော့တင်ပါကိုစိုက်တယ်ဟဲ့ဒီကောင်တွေတက်လာရင်အဲ့ဒီတိုင်းပဲပတ်ဆိုင်ကလေးတွေတတိထားကြနော်စားတော့တန်တွေထွက်လာ၏ဒီလိုနဲ့ပဲတိုးရင်ဝှေ့ရင်ပြောရင်ဆိုရင်ငင်းရင်ခုံရင်နောက်ရင်ပြောက်ရင်ဂိတ်ဆုံးရောက်လာသည်ခီးသည်ရီကားပေါ်ကဆင်းကြသည်တင်းကွေချက်တကောင်သည်ရောက်လို့ရောက်မှမသိပဲတောင်းတထောင်မှခွေခွေလေးအိပ်ပျော်နေသည်စပယ်ယာကသွားနှိုးတော့မှလူးလဲထားပြီးဟင်ဘရာဇီးနိုင်ငံလားဘယ်နှကိုလဲဟုတ်ရောင်ရောင်ကန်ကန်ပြောလိုက်၏ပြိုင်းမာလေးသည်ဖွာလန်ကျဲသွားသောအမွေးတောင်များကိုတသက်ရရက်ဖြစ်အောင်လုံနေသည်ကားပေါ်မှာရောငါတစ်ချိန်လုံးသူ့နာကပ်နေသောဘဲငန်းကြီးကိုမျက်ဆောင်တစ်ချက်ထိုးပြီးမှထွက်သွားသည်တမင်ကချူပြားလေးတစ်ချောင်းကျိုးသွား၏ဝမကြီးသည်တမင်ကြိုနှင့်ထုံးမိသောကြောင့်ဘေးကျောအောင်သွားသည်အောက်ချင်းငှက်ကတော့တစ်ချိန်လုံးဆက်ကိုပူထားခဲ့ရသဖြင့်လေဘင်းတွင်ညောင်းနေ၏မြမလေးသည်ပိုနီထေးပုံသွင်းထားသောအမီးအလှပြတ်သားသဖြင့်ဆိုင်ညင်နေ၏။သားဝိုက်ကောင်ကတော့ကိုကပ်ပဆက်ဤကိုကပိုင်း၌ဓာနှင့်ခွဲရခံလိုက်ရသဖြင့်တဖြည်းထောက်ထောက်ညင်ညူနေသည်။ပကုံညင်းတစ်ကောင်သည်ကားပေါ်မှဆင်းလာကားစားတွင်တကူလုံးပြတ်ကတ်နေ၏။ပလက်ဖောင်းပေါ်ရောက်တော့ခုမှပဲအတော်ဝါရှူရတယ်ဟုတ်ပြောရင်လေကိုအာပါတီယာရှိုင်လိုက်ရသူ့ကိုယ်လုံးကပြန်လဲပြည့်တင်ဖောင်ကားလာလေသည်မင်းလူရွှေမြူတီမဂဇင်း2002နိုဝင်ဘာမူရင်းရေးသားရဲ့ဆရာကြီးကို credit ပေးပါတယ်ရှင်နာဆင်ပေးခဲ့ကြရဲ့မိတ်ဆွေများလေတညာတားလုံးပေးခင်လုံးချုံရှားနဲ့အပြောင်းအလဲနိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်